Okay, hello, my name is Yeah, I'm HK3 YouTube channel. I'm here. I'm here to like by the name of our channel. Basic geometry shape. The Goma don't be video found in this way. May don't draw in about the video shading go check up here. Some video map is really general. Go come up here by the original KB Banana is in the same channel. Chama may go need to make like that. See it. Any may go in about the video. Come on, a good new band. The video map. She got out a deal. Saying chance of Kunima. Yeah, I'm a new sago teaching that. ตัดวิดีโอเต็มไปอ่ะมาสู่วิดีโอมีไลค์ได้จ้ะเอาติดกันดูเลยมีอะไรอยากพิจารณาจ้ะเนาะทีวิดีโอก็ได้เส้นเท่าจะคนนี้มาแทบไม่มีอยู่มามีอะไรได้จริงมีมาพิจารณาเองตัวเบสิกเนี่ยปัดตัดวิดีโอปาร์ตี้ทายาเมลปาร์ตี้กูยิ้มสวยได้จริงอ่ะมาสู่วันเนี่ยปัดตัดวิดีโอก็เส้นนักคู่ชีพอะไรประมาณว่าเส้นมาก็เนี่ยเป็นปีอะไรก่อนเนี่ยเนี่ยเป็นยี่อะไรก่อนเนี่ยกูยิ้มสวยได้จริงมาได้จริง ยี่สิบมาพิบาร์เลยเราเนี่ยเป็นปีอะไรก่อนนี่มาถ้าวิโรจะอ่านพิคอมเมนต์สวยเนาะเนี่ยเป็นชอบไปปาร์ตี้ก่อนชีเลยคนไปปาร์ตี้ก่อนชีเลยรีบไปปาร์ตี้ก่อนชีเลยมีมือชีอยากพิจารณาด้วยยี่สิบสองจันทร์เราหน้าเลยด้วยกูตีเลยจูเน่ไปสาดในวิโรมายี่สิบเลยจะมาไม่ขมิ้นเราจันทร์เราดีวิโรก็สักวันจะอ่านเนี่ยชีรีเนี่ยเป็นวิโรมาพิจารณาดีกูบลูมิโอต้องอยู่วิโรยี่สิบเอ็ดเช้าดามเนี่ยส่วนเนี่ยเป็นวิโรที่จันทร์สวยเนาะส
ဒီဂရီအမြင့်လောက်ကနေကျွန်တော်တို့အလင်းရောင်ကိုယူလိုက်တယ်ပေါ့ယူတဲ့အခါမှာဆိုကျွန်တော်ဒီမှာအလင်းရောင်နဲ့ပတ်သက်ပြီးတော့ကျွန်တော် live တင်ခဲ့တာလေးပြထားတယ်အဲကောင်ယူတဲ့အခါမှာဆိုကျွန်တော်တို့စဉ်းစားကြည့်တဲ့အချက်ဒီအပေါ်ဆုံးကမျက်နှာပြင်ကကျွန်တော်တို့အလင်းရောင်နဲ့ဓာတ်ရိုက်ထီးတဲ့မျက်နှာပြင်ဖြစ်တဲ့အတွက်ဒီမှာဒီ highlight ရှိတဲ့နေရာဖြစ်ရမယ်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ရှိတဲ့တဲ့မှာမြင်ရတဲ့ကောင်ဒီ mid တုံရှိရမယ်နောက်ဘက်ဒီကျွန်တော်တို့ call share တို့ cut share တို့ပြီးတော့ကျွန်တော်တို့ဒီ share တွေပြန်ပြီးတော့မှရှိရမယ်နေရာပေါ့အဲ့တော့ကျွန်တော်ဒီမှာစတင်ပြီးတော့မှအရှိရမျက်နှာပြင်ကိုအမြင့်ကိုဖော်ပြနေတာဖြစ်တဲ့အတွက်ရှင်းတင်လေးကိုအသုံးပြုပြီးတော့မှခြေသားလိုက်မှာဖြစ်ပါတယ်ဒီပထမဆုံးပုံနဲ့ပတ်သက်ပြီးတော့နားလည်သွားပြီဆိုရင်တော့နောက်ထပ်ပုံတွေကတော့ဒီတိုင်းဖြစ်တဲ့အတွက်ဆက်လက်ပြီးတော့မှကြည့်ရှုရေးဆွဲလေ့ကျင့်လို့ရပါပြီခင်ဗျာရှင်းတင်ကိုတုံးပြီးတော့ရေးဆွဲလေးကျင်ပြီးတော့ဖြစ်တဲ့အတွက်ကျွန်တော်ဒီမှာမြားလေးတွေထိုးပြီးတော့မှနေရာလေးတွေကိုဘယ်နေရာကဘလို့ခေါ်ရလဲဆိုတာကိုဆက်ပြီးတော့မှရေးထည့်ပေးပါမယ်အရင်ဆုံးကျွန်တော်တို့အပေါ်ကအလင်းရောင်ဓာတ်ရိုက်တည့်ရဲ့နေရာဒီလုံးဝလင်းရောင်နဲ့ဓာတ်ရိုက်ထိသွားတာဖြစ်တဲ့အတွက်တုံး value ဒီလုံးဝ high key ကိုဝင်သွားမှာဖြစ်တဲ့အတွက်ဒီကောင်ဒီ value 0နဲ့တုံးနံပါတ်ကျွန်တော်တို့အဖြော့ဆုံးနေရာ highlight ရှိရဲ့နေရာဖြစ်ပါတယ်ရှေ့တုန်းကကျွန်တော်တို့မြင်နေရတဲ့မျက်နှာပြင်ဒီကျွန်တော်တို့အလင်းရောင်နဲ့ပတ်သက်ပြီးတော့တွေးဖယ်ပြီးတော့မှအနှဲငယ်မှောင်သွားတဲ့ဘက်ချမ်းဖြစ်တဲ့အတွက်ဒီကောင်ဒီ mid တုံရှိရမယ့်နေရာဖြစ်ပါတယ်ကျွန်တော်တို့အလင်းရောင်နဲ့ဆက်ညင်ဘက်ရှိရဲ့နေရာဒီအများနဲ့မှတ်ထားမိဟာကကျွန်တော်တို့ call share လို့ခေါ်တဲ့ Wutu PC ရဲ့မူလပင်မအရေးရှိရဲ့နေရာဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်တို့အလင်းရောင်နဲ့ဆက်ညင်ဘက်ညာဘက်ကစောင်းနေတဲ့မျက်နှာပြင်မှာပြန်ပြီးတော့ရှိမယ်ကျွန်တော်ဒီ Wutu PC နဲ့အောက်ကကျွန်တော်တို့အောက်ခံနဲ့ခင်းထားတဲ့ကြားမှာကျွန်တော်အနားတစ်ခုမှာဆိုရင်လုံးဝအနက်မောင်ဆုံးနေရာထပ်ပြီးတော့ရှိသွားပါတယ်ကျွန်တော်ဒီမှာလဲအဲ့နေရာကိုအမဲဆုံးချက်ပေးထားပါတယ်ဒီနေရာဒီအပေါ်က Wutu PC နဲ့ကျွန်တော်တို့ရဲ့အရေးဒီပြန်ထွက်ပြီးတော့မှထွက်သွားတဲ့နေရာ Wutu PC နဲ့အရင်းနဲ့ထိရတဲ့နေရာဒီနေရာဒီ cut share ကိုဖန်လို့ရတဲ့အရေးဆိုပြီးတော့မှပြန်လည်ပြီးတော့မှဒီနေရာမှာမှတ်သားရမယ်ဒီနေရာမှာရှိတဲ့အရေးဒီကျွန်တော်တို့အပြင်ဘက်ကိုဖြာထွက်သွားတဲ့အရေးထက်ပို့ပြီးတော့မှ tone value ဒီရှင်းတဲ့ဘက်ကိုပို့ရအောင်မယ်ပို့ပြီးတော့မှောင်တဲ့ဘက်ကိုပို့သွားပါမယ်နောက်တစ်ခုကကျွန်တော်တို့အရေးပေါ့ဒီကနေ့ပတ်သက်ပြီးတော့နားလည်ပြီးဆိုရင်တော့ကျွန်တော်တို့ဒီဘက်ကပုံတွေကိုဆက်လက်ပြီးတော့မှကြည့်ရှုရေးဆွဲလေ့ကျင့်အောင်ခင်ဗျဒုတိယပုံမှာကကျွန်တော်ဒီအလင်းကိုအနောက်ဘက်ကိုအနည်းငယ်45ဒီဂရီစောင်းပြီးတော့မှအနောက်ဘက်ကနေထိုးတဲ့ပုံစံဖြစ်ပါတယ်။ဒီမှာဆိုရင်အပေါ်ကမျက်နှာပြင်ကပုံမှန်တိုင်းပဲကျွန်တော်တို့အလင်းရောင်ရှိရဲ့နေရာဖြစ်တယ်။ခြေတုံးကမျက်နှာပြင်နဲ့ကျွန်တော်တို့ရဲ့ဒီဘက်ဘီဘက်ကမျက်နှာပြင်ဒီကျွန်တော်တို့ကခုနကလိုအလင်းကိုဘယ်ဘက်ကနေထိုးတာမဟုတ်တော့ဘဲနဲ့အနောက်ကိုအနည်းငယ်ရောက်ပြီးတော့မှစောင်းသွားတာဖြစ်တဲ့အတွက်အလင်းနဲ့ဓာတ်ရိုက်မထိတဲ့မျက်နှာပြင်နှစ်ခုဒီကျွန်တော်တို့ဒီမှာဘေးဘက်မျက်နှာပြင်နှစ်ဖက်ဖြစ်နေတာဖြစ်တဲ့အတွက်ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးပုံနဲ့ကွာသွားတဲ့အချက်ဒီမှာကမျက်နှာပြင်နှစ်ခုစလုံးမှာ core shadow နဲ့
refer highlight ပြန်ပြီးတော့မှရှိရမယ့်နေရာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ core shadow နဲ့ refer highlight ကိုပြန်လှည့်ပြီးတော့မှပုံစံဘောခြေသပြီးမှဖြစ်ပါတယ်အဲ့တော့လက်ကိုထောင်တာလဲရတဲ့ပတ်သက်ပြီးတော့ကဗီဒီယိုကိုမကြော်ဘဲနဲ့တိတိလိုက်ပါကြည့်ရှုပြီးတော့မှရေးဆွဲလေ့ကျင့်မယ်ဆိုရင်တော့ပို့ပြီးတော့နားလဲသဘောပေါက်ဖို့အတွက်အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်သုံးမဲ့ရှိတဲ့ဒီမြင်းမတ်ပုံစံရှိသွားတဲ့ပုံစံရဲ့မြင်းလဲပုံစံရှိသွားတဲ့ပုံစံကိုမှခဲတံတစ်ချောင်းလေးကိုတုံးပြီးတော့လက်ကဖီအားဖော်အောင်ပဲကျွန်တော်တုံးကိုပြပြလေးပြန်ပြီးတော့မှထွက်သွားအောင်လေ့ကျင့်တဲ့ပုံစံဖြစ်ပါတယ်ကျွန်တော်တို့ဒီဘက်မှာအရေးရှိတယ်ကော့ရှဲလို့ရှိတယ်ကတ်ရှဲလို့ရှိတယ်ဆိုပြီးတော့မှကျွန်တော်ဒီကောင်တွေကပို့ပြီးတော့မှတပြင်းလုံးကမဲနဲ့နေရမဟုတ်ပါဘူးကျွန်တော်တို့အလင်းရောင်ကအောက်ကဝိတုပစ္စည်းနဲ့အောက်ခံကိုပြန်ပြီးတော့ထိတဲ့အခါမှာအလင်းရဲ့ပြန်တဲ့သဘောတရားရှိရတဲ့အတွက်ပြန်တဲ့သဘောတရားဒီတုံးမှသွားပြီးတော့မှဒီကျုပ်လေးမှသွားပြီးတော့ထင်နေမှာဖြစ်တဲ့အတွက်ဒီမှာ refer highlight ဒီကျွန်တော်တို့အောက်ဘက်အနှဲငယ်ကျတဲ့နေရာမှာတုံးအနှဲငယ်ပြော့ပြီးတော့မှ refer highlight ဆိုတာကပြန်ပြီးတော့ရှိနေမှာဖြစ်ပါတယ်ဒါတို့တော့ကျွန်တော်တို့မမေ့ဘဲနဲ့ထပ်သွင်းပြီးတော့မှရေးဆွဲလေ့ကျင့်ပြရမှာဖြစ်ပါတယ်တပြင်းလုံးကနှက်မှောင်မနေပါဘူးကျွန်တော်တို့နှက်တဲ့နေရာရှိတယ်လို့တုံးဖြော့ပြီးတော့မှ refer highlight ပြန်ပြီးတော့ပေါ်နေနေရာရှိပါတယ်နောက်ကတုံးနှစ်ခုရဲ့သဘောတရားကလည်းဒီတိုင်းပဲဖြစ်ပါတယ်ခင်ဗျာThank you.
issue leceng biar dulu jitu mihai temar eh. Nada video ni mah awak jangan sihir mana bini eh. Nada tap video tu yang mana bini piar ini, faun ini aku salah video mah Yesus leceng mah pi bar eh. Di kau ni ada visu yang cai dia mana bini cai dia pungsan lah. Belu caya mana sura the body ada aku tisi dua mah pi video mah. Nada video ni aku salah jitu Yesus leceng mah dua sembilan cumi mah pi bar eh. Kalau alam macam tu mihai temar eh. Nada lesen video mah pi video tu bawa kami ya.